မင်္ဂလာပါရှင်စက်တင်ဘာလ19ရက်နေ့မနက်ပိုင်းအတွက်မလို့တာအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်ကျွန်မကတော့လုံမောင်းပါရှင်ပြပုထားကြိုးတိမ်မှာကြည့်မယ်ဆိုရင်တော့မင်္ဂလာပင်လယ်မြပိုင်းနဲ့အလယ်ပိုင်းတို့မှာတိမ်အနေငယ်ကနေတိမ်အသင့်တင်ဖြစ်ထွန်းနေပြီးတော့ကပ်ပလီပင်လယ်ပင်နဲ့ကြံပင်္ဂလာပင်လယ်အော်တို့မှာကတော့တိမ်အသင့်တင်ကနေတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံရဲ့တောင်ပိုင်းဒေသတွေမှာဆိုရင်လည်းတိမ်အသင့်တင်ကနေတိမ်ထူထပ်နေပြီးတော့ကျန်တဲ့ဒေသတွေမှာကတော့တိမ်အနေငယ်ကနေတိမ်အသင့်တင်ဖြစ်ထွန်းနေပါတယ်ရှင်ဒါတော့အချိန်လေးခမှန်းကြနေနေရတော့ရခိုင်ကင်ရန်နဲ့မြဝကြုံမကင်ရန်မှာဆိုတော့တနအီကို8မိုင်ကနေ12မိုင်လုံးနဲ့ကြံကင်ရန်မှာဆိုတော့တနအီကို15မိုင်ကနေ18မိုင်လုံးလေးတက်ခတ်နိုင်ပါတယ်ရှင်။ဒီကနေ့မနက်ပိုင်းတော့ရရှိထားတဲ့မြို့ကြီးတွေရဲ့မူလဝတ္ထအချိန်လေးခမှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်၊ဖအံနဲ့တဝက်စားတဲ့ဒီမြန်မာနိုင်ငံတောင်ပိုင်းမှာရှိတဲ့မြို့ကြီးတွေအားလုံးလိုမှာဆိုရင်တော့ဒီကနေ့မနက်ပိုင်းမှာမိုးရွာသွန်းဖို့အလားအလာရှိနိုင်ပါတယ်ရှင်။ရန်ကုန်မှာဆိုရင်တော့နေရာကွက်ကြားနဲ့ကျန်တဲ့မြို့ကြီးတွေမှာတော့နေရာစစ်စိတ်ကနေနေရာအနှံ့အပြားမိုးရွာသွန်းနိုင်ပါတယ်။ဟာခါ၊မုံရွာ၊မြကြီးနာ၊မန္တလေး၊လာရှိုတောင်ကြီး၊ဟဲဟိုကျိုင်းတုံနဲ့လွိုက်ကော်စားတဲ့ဒီမြန်မာနိုင်ငံမြောက်ပိုင်းမှာရှိတဲ့မြို့ကြီးတွေအားလုံးလိုမှာဆိုရင်လည်းမိုးရွာသွန်းဖို့အလားအလာရှိနိုင်ပါတယ်ရှင်။မန္တလေးနဲ့ကျိုင်းတုံမှာဆိုရင်တော့နေရာကွက်ကြနဲ့ကျန်တဲ့မြို့ကြီးတွေမှာတော့နေရာဆက်စိတ်ကနေနေရာကြကြမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မိုးကြိမ်အခြေအနေခန့်မှန်းချက်အနေနဲ့ကတော့တပီလုံးလုံးလုံးမှာကတော့20မီလီမီတာကနေ60မီလီမီတာဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူကြိမ်အခြေအနေခန့်မှန်းချက်အနေနဲ့ကတော့ချင်းပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့တနင်္လာရီတိုင်းတို့မှာ25ကနေ38ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးကျန်တဲ့ဒေသတွေမှာဆိုတော့32ကနေ36ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြမပင်လယ်ပင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြမကန်ရန်နဲ့ကမ်းလောပင်လယ်ပင်တွေမှာလိုင်းအနေငယ်သာရှိနိုင်ပါတယ်ရှင်။လိုင်းမြင့်ပင်အနေနဲ့ကတော့2ပေကနေ3ပေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မလေးမြို့နယ်ဒီတွိုက်အတွက်ငားရစာခမှန်းချက်အနေနဲ့ဆိုရင်တော့နေရာကွက်ကြားမိုးထချုံရွာသွားနိုင်တယ်လို့ခမှန်းထားပါရယ်အပူချိန်အနေနဲ့ကတော့35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။ကျောင်းမြို့နယ်ဒီတွိုက်အတွက်ငားရစာခမှန်းချက်အနေနဲ့ဆိုရင်လည်းလာမယ့်ငားရစလုံးမှာကတော့နေရာကွက်ကြားမိုးထချုံရွာသွားနိုင်ပြီးတော့အပူချိန်အနေနဲ့ကတော့33ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါတယ်ရှင်။နေပြောနယ်ဒီတွိုက်အတွက်ငားရစာခမှန်းချက်အနေနဲ့ဆိုရင်လည်းလာမယ့်ငားရမှာကတော့နေရာကွက်ကြားမိုးထချုံရွာသွန်းနိုင်ပြီးတော့အပူချိန်ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။အခုဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတချို့ရဲ့မြို့လူဝတ္ထအခြေအနေခန့်မှန်းချက်တွေကိုလည်းဆက်လက်တင်ဆက်ပေးပါဦးမယ်ရှင်။ကျေးဇူးတင်ပါတယ်။